ပလဲမြို့နယ်ကိုခြေစိုက်ပြီးစရိတ်လှူရှားနေတဲ့ပြည်သူတော်လှန်ရေးတပ်မတော်ပြည်အရေးအဖွဲ့အစည်းကိုဒီတစ်ပတ်အတွင်းအာဏာသိမ်းစစ်ကောင်စီတပ်ကနေထွက်ပြေးပြီးလာရောက်ခလုံးသူ၃ဦးထိရှိတယ်လို့ဖွဲ့တော်ရှိသူကိုကြွပန်ကြီးကမြန်မာနိုင်ငံကိုတီးပြီးပြောဆိုပါတယ်။ဒီထဲမှာနေပြည်တော်မှာတောင်းကြနေတဲ့အမှတ်960လေးတက်ခွဲကတကြက်ကြီးကျော်ဝင်းနိုင်အပါဝင်ပလဲမြို့နယ်ကိုနေမည်ရှင်